ဥရောပကုသလေဖွဲ့အပြည်ပြည်ဆိုင်ရာအလုပ်သမားအဖွဲ့ပြင်သစ်ယဉ်ကျေးမှုဌာနဂေါ်သဲအင်စတီကျူနဲ့ရိုးစုဟိုတယ်တို့ပူးပေါင်းကျင်းပမယ်၁၂ကြိမ်မြောက်ရန်ကုန်တပ်ပုံပွဲတော်အတွက်ဖေဖော်ဝါရီ၁၉ရက်နေ့မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဒီပွဲတော်ကိုဖေဖော်ဝါရီ၁၉ရက်နေ့ကနေမတ်လ၂၁ရက်နေ့ထိတစ်လနီးပါးကြာပြတ်တက်သွားမှာဖြစ်ပြီးပြည်ရင်းပြည်ပအထင်ကြီးတပ်ပုံဆရာတွေရဲ့လက်ရာတွေအပြင်ရန်ကုန်ဖိုတိုဖက်စတီဗယ်ရဲ့ရုပ်ပုံနဲ့ဇာတ်ကြောင်းပြောခြင်းတင်နန်းတက်ရောက်ခဲ့ကြတဲ့တိုင်းသားဒေသကတက်တစ်ဆဓပ်ပုံပညာရှင်တွေရဲ့လက်ရာတွေကိုလည်းပါဝင်ပြတ်တက်သွားဖို့ရှိနေပါတယ်။ဘွဲတော်ကိုကြည့်ရှုသူ၃သိန်းကျော်တိပါဝင်ဆင်နွှဲမယ်လို့လည်းမျှော်မှန်းထားတာဖြစ်ပါတယ်။ What this festival is really is really great because it brings to Yangon and to the people in Yangon. ရန်ကုန်ဓပ်ပုံဘွဲတော်ကိုပံ့ပိုးပေးရလို့ရန်ကုန်ဝမ်းသာပါတယ်။ဒီဘွဲတော်ကမြန်မာတိုင်းနိုင်ငံလုံးမှာဖြစ်ပေါ်နေတဲ့အကြောင်းအရာတွေကိုရန်ကုန်မြို့ကပရိသတ်တွေသိအောင်စီစဉ်တဲ့ဘွဲလေးပါ။မြန်မာတနိုင်ငံလုံးမှာငြိမ်းချမ်းရေးရရှိအောင်ကြိုးစားနေတဲ့မြေခွင်းပုံရိပ်တွေနဲ့မြေခွင်းပုံရိပ်ဆောင်ကိုရန်ကုန်ပိတ်သက်တွေအတွက်ယူဆောင်လာတာပါ EU အနေနဲ့ကချင်ပြည်နယ်ကမပြောတည်ယူဆိုင်ခင်မှတ်တမ်းပုံရိပ်ရိုက်ကူးတက်ဆက်တဲ့နေရာမှာပါဝင်ကူညီပေးထားပါတယ်ဒီဘွဲကမြန်မာနိုင်ငံတဝန်းကဒေသခံတွေရဲ့နေစဉ်လူမှုဘဝတွေကိုရိုက်ကူးထားတာတွေ conflict ဖြစ်တဲ့ဒေသကအခြေအနေတွေလူနေမှုဘဝဖြစ်ပေါ်နေတဲ့ conflict တွေနဲ့တဘာဝပတ်ဝန်းကျင်ထိခိုက်မှုကြောင့်ဖြစ်ပေါ်လာတဲ့ကျိုးဆက်တွေကိုဘယ်လိုခံစားနေရလဲဆိုတာဖော်ပြထားတဲ့ဓပုံတွေပါဝင်ပါတယ်ရန်ကုန်ဓပုံပွဲတော်မှာမြန်မာပြည်ရင်းကတဘာဝပတ်ဝန်းကျင်ငြိမ်းချမ်းရေးလူခွင့်ရေးဆိုင်ရာမှတ်တမ်းဓပုံပေါင်း200ကျော်ကိုလူစီကားတဲ့မဟာဗန္ဓုလပန်းချန် Godet Institute ပြင်သစ်ယဉ်ကျေးမှုဌာနရန်ကုန်ဘူတာကြီး Rosewood Hotel ရန်ကုန် Hotel Junction City မြန်မာဒိဋ္ဌာနဲ့အလတ်တဲ့အနုပညာခန်းမှာစတဲ့နေရာတွေမှာခင်းကျင်းပြတ်သားသွားမှလည်းဖြစ်ပါတယ်။တို့ကတော့ပြတဲ့ဟာမှာနှမျိုးနှစရှိပါတယ်။တမျိုးကကျွန်တော်တို့ကတနည်းလုံးမှာကျွန်တော်တို့နယ်ဒီမှာကျွန်တော်တို့ပွားပြီးတော့တနန်းနေပြရရှိတယ်။ကျွန်တော်တို့ဖွင့်နေတနန်းပြရရှိတယ်ပေါ့နော်။ဆိုတော့အဲ့ဒီတနန်းကထွက်လာတဲ့လက်ရာတွေကိုပြတဲ့ဟာလည်းပါတယ်။ဆိုတော့အဲ့ဒီမှာလည်းခုနပြောတဲ့အကြောင်းအရာပိုင်းတော့ခုနကတဘာပုံဝင်ခြင်းတွေဒီလူခွင့်ရတွေဒီလူ issues တွေပါပဲ။အဲ့ဆိုအဲ့ဒါတွေကိုပြမယ်။နောက်တစ်ခုကတော့ခုနပြောနိုင်ငံတကာကလက်ရာတွေပေါ့နော်။ဒီဘာလို့တပ်ပုံစီရရလက်ရာတွေနောက်ဒီသူတို့ရိုက်ထားတဲ့ဒီဘာဝပုံဝင်ခြင်းအကြောင်းတွေပေါ့နော်။ဆိုတော့အဲ့ဒါတွေကတော့ကျွန်တော်တို့ကတော့ဒီနှစ်တဘာပုံဝင်ခြင်းကိုဦးစားပေးရဆိုရင်တဘာပုံဝင်ခြင်းဆိုင်တွေ work တွေပေါ့နော်။ကျွန်တော်လိုက်ရှာတယ်ကျွန်တော်လိုက်ရှာပြီးတော့အဲ့ဒီလက်ရာတွေကျွန်တော်ဖန်ပြီးတော့အကြောင်းကြားရပြောရပေါ့ကျွန်တော်ပြရတယ်။တော့ပြည်တွင်းမှာဆိုတော့အခုကျွန်တော်ကမန္တလေးမှာ workshop လုပ်နေတယ်။အဲ့မန္တလေးကဥမာကိုအောင်သူရိုက်တဲ့ဒီအရာဒီလပိုင်းကြီးအကြောင်း Okay ဒါဆိုလဲဒါသဘောပေါက်တယ်ပေါ့အဲ့ဒါဆိုကျွန်တော်တို့ကဒီရန်ကုန်လက်ကပြည်တဲ့ Ferry the Mori ပေါ်မှာကျွန်တော်ပြတာလဲเนาะဆိုတော့ဒါကျွန်တော်တို့ပြတဲ့အကြောင်းအရာကိုဒီပြီးတော့ကျွန်တော်ရေးသွားရအောင်ပေါ့ကျွန်တော်တို့နိုင်ငံကဒီအခုဒီ climate change ကြောင့်ဖြစ်လာနိုင်တဲ့ဒဏ်ပေါ့နော် climate change ရဲ့ဒဏ်ကိုခံရနိုင်တဲ့နိုင်ငံတွေမှာကျွန်တော်တို့ကတတိယလို့ပြောနေတယ်ပေါ့ဒါကျွန်တော်တို့ကတော့သဘောပေါက်ခြင်းကိုကျွန်တော်တို့ကတကယ်ကိုဟိုဒရီရှိဖို့လိုပြီးပေါ့နော်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ဆင်ခြင်မှုလိုပြီးနောက်ခုနလိုပေါ့ဟိုသွားပောင်ရဆိုတော့ plastic ကျွတ်ကျွတ်ဖြစ်တာမျိုးတွေလည်းပါတယ်ပေါ့တော့ကျွန်တော်တူဦးချင်းကနေစပြီးတော့ကျွန်တော်စပြီးတော့မှ plastic အတုံးဆွဲလျှော့တာတို့ဒီလိုခုနလိုဒီလိုမြစ်တွေချောင်းတွေအမိုက်ပြတ်တာတို့ဒီလိုဟာမျိုးတွေစဆင်ခြင်တူဦးရကျွန်တော်စဆင်ခြင်မှုလိုပေါ့ဒါလေးကိုကျွန်တော်တို့ပြောပြချင်တာဒီနေ့ပွဲရဲ့အဓိကပေါ့နော်အကြောင်းရင်းပွဲတော်ကာလအတွင်းဓပုံပြပွဲတွေပါတီတွေမှတ်တမ်းတင်ဇလန်းတို့ပြပွဲတွေနဲ့WordPress Photo တက်ရောက်ခွင့်ဓပုံဇလန်းစုပြိုင်ပွဲတွေပါဝင်သွားမှာလည်းဖြစ်ပါတယ်